Hello, ladies and gentlemen, guys and girls. My name is Juan Fugulo, again from Sensitive Gold. Today, I'm going to talk about the Pulali technology. I'm going to talk about the gap data method. ကျွန်တော်တို့ကနည်းနည်း modify လုပ်မှာပေါ့အဲ့တော့ modify လုပ်မယ်ဆိုတော့ဒီ integer ပဲကျွန်တော်ဖြုတ်ထားလိုက်မယ်ဖြုတ်လိုက်ရရင်မဖြုတ်လိုက်ရတော့မေးစုတည်တည်ကျွန်တော် Number 2 ကကျွန်တော်တို့က component 1 ဆိုတော့ test 1 မှာလာပြီးတော့ test 1 component ပြောတာ component 1 အောင်ပြောပါမယ်။ဟုတ်ပြီနော် test 1 component ရဲ့ h မှာကျွန်တော်တို့က မတ်တီဆောက်မလဲဆိုတော့ မတ်တက်လေးတစ်ခုတီဆောက်ကြမှာကျွန်တော် မတ်တက်လေးတစ်ခုဆိုတော့ မတ်တက်လေးမဟုတ်ပါဘူး input field လေးတစ်ခုတီဆောက်မှာကျွန်တော်နော် input field လေးတီဆောက်မှာကျွန်တော် home တစ်ချက်သွားမယ် enter ခေါင်မယ် ဒီမှာလာပြီးတော့ကျွန်တော်က import တစ်ခုတီဆောက်လိုက်မယ်နော် နောက်တော့ input ကိုမှကျွန်တော်က ဒီမှာလာပြီး apt template အတွင်းကျွန်တော် data sharing လုပ်မယ် ဘယ်လို share မှာလဲဆိုတော့ကျွန်တော်တို့က pattern တစ်ခုကို land share မှာ ဟုတ်ပြီနော် အဲ့ဒီ pattern ကကျတော့သူက app data ဆိုတဲ့ pattern ဟုတ်ပြီနော် add data ဆိုတဲ့ pattern ပြီးရင်သူ့ကိုကျတော့ကျွန်တော်တို့ ဘာလုပ်မလဲဆိုတော့ event binary လုပ်မယ် click event ကိုကျွန်တော် binary လုပ်မယ် click data နဲ့ကျွန်တော်တို့က app data ဆိုတဲ့ method ကိုလမ်းခေါ်မယ် ဟုတ်ပြီနော် ခေါ်ပြီးဘာပေးမလဲဆိုတော့ import.value ကိုတစ်ချက်လမ်းပေးမယ် value ကိုနော် okay where that control s နဲ့ save လိုက်မယ် add data method မရှိသေးလို့ပြန်နာရှာအောင်လားကျွန်တော်တို့က test 1 component ts file ကိုသွားပြီးတော့ဒီမှာတစ်ချက်လာပြီးတော့ tab app data ထည့်ပြီးတော့ကျွန်တော်တို့က app data တစ်ခုလာတာနဲ့ဒီပါပေးလဲကျွန်တော်တို့ input data ပေးရဟုတ်မလားအဲ့ဒီ input data ကိုကျွန်တော်က data လို့လမ်းယူထားမယ် နောက်ကောင်း data ကိုကျွန်တော်ဘယ်လိုလမ်းပို့မလဲဆိုတော့ dbn server ရဲ့ app data method ထဲကို item အဖြစ်လမ်းပို့မယ်ဟုတ်မလား အဲ့တော့ကျွန်တော်ဘာလို့ခေါ်အောင်လဲမလဲ this.bm.app data ဆိုပြီးခေါ်ပြီးတော့ data လမ်းပေးလိုက်ပေါ့ဟုတ်မလား ရပြီနော် အဲ့ဒါဆိုလွယ်လွယ်လေးပဲကျွန်တော်တို့က အဲ့တော့နောက်တစ်ဆင့်ကျတော့ကျွန်တော်ဒီအပေါ်မှာအမားပြရတာမားရတာဘာဖြစ်လို့လဲ အပေါ်က data string ဟိုဘက်က get data method က return ပေးတာ array value ဖြစ်နေတယ် string array ဖြစ်နေတယ် အဲ့တော့ကျွန်တော်ကဘာပြောင်းအောင်လဲ ဒီဘက် data ကိုလည်းကျွန်တော်က string ပြောင်းအောင်မယ် string ပြောင်းမယ်ဆိုတော့ data ကိုကျွန်တော်က data colon string string ဆိုပြီးတော့ string array လို့ပြောလိုက်မယ် ဒီမှာလည်းကျွန်တော်က array လို့ပြောထားမယ် နော် အဲ့ဒါဆိုရပြီကျွန်တော်က string string အဲ့တော့ဒီ ng on array မှာကျွန်တော်တို့က get data method ကိုခေါ်ပြီး data array ရဲ့တန်ဖိုးကိုယူတယ် app data method ကကြတော့ဒီကျွန်တော်တို့ရဲ့ bn service ထဲကို add data method ဆိုပြီး data ထည့်ပေးတယ် အဲ့တော့ကျွန်တော်တို့က data ထည့်မယ်ပြီးရင်၎င်း data ကိုပြန်ပေါ်ပြမယ်ပေါ့နော် လက်တွေ့လာပြန်လုပ်လို့ကြည့်အောင်ကျွန်တော်ကပြန်ပေါ်ပြတာလုပ်ပြီးွားရည်လားကြည့်လိုက်အောင်မယ်ပြန်ပေါ်ပြတာကျွန်တော်မလုပ်ရသေးဘူးပြန်ပေါ်ပြတာဘယ်လိုပေါ်ပြမလဲဆိုတော့ကျွန်တော်က array တန်ဖိုးကိုပေါ်ပြအောင်ဖြစ်တဲ့အကြောင်း looping back ပေါ်ပြမယ် looping back ကိုတော့ mg for directive ကိုသုံးွားမယ် အဲ့တော့ div တစ်ခုတည်စားပြီးရင်ကျွန်တော်တို့မှာ ng for for ဆိုပြီးတော့ ng for ကနေပြီးတော့ဘာကိုခေါ်မလဲဆိုတော့ lab ကျွန်တော်တို့ဘာရရလာဒီမှာ data data လीနော် ဒီ data ကိုကျွန်တော် looping back တော့မှာမလား အဲ့တော့ lab data lab item ပေါ့ကနော် lab item x data လို့ကျွန်တော်ပြောလိုက်မယ် တကယ်ဆို data ကိုကျွန်တော်က s တွေပါ ထည့်တင်တယ် ထည့်လိုက်ပြီပဲနော် s data s မထည့် data er1 လို့ထည့်လိုက်မယ်နော် အဲ့ data er1 ကိုကျွန်တော်ဒီမှာလာပြီးတော့ data er1 လို့နာမည်ပြောင်းလိုက်မယ် အဲ့တော့ style နည်းနည်းမိအောင်နော် အဲ့တော့ data er1 လို့ဒီကကြတော့ item လို့မပြောဘဲ data လို့ပြောလို့ရပြီလीနော် အဲ့တော့ looping ပတ်မယ် looping ပတ်ပြီးွားရင်ကျွန်တော်ဘာလုပ်တော့မလဲ အဲ့ looping ပတ်တဲ့ data ကိုအဖြေထုတ်တော့မယ် lab data of as more of data array နော် အဲ့တော့ control s နဲ့ save ထားမယ် ပြီးတော့ paragraph တစ်ခုတည်ဆောက်ပြီးတော့ အဲ့ data array တွေကရလာတဲ့ data ကိုကျွန်တော်တို့က looping ပတ်ပြီး တစ်ခုစီအဖြေထုတ်ပြီးနော် ဒီကောင် data ခွဲထုတ်ပြင်ပါမယ်နော် ဖြေထုတ်တဲ့အခါမှာကျွန်တော် တည်တအောင်လို့ class မှာကျွန်တော်ဘာလို့ပေးမလဲဆိုတော့ alert class နဲ့ alert info လို့ပေးထားမယ်နော် alert info လို့ good
အဲ့တော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်နံပါတ်1က input ထဲမှာစာတာရိုက်ချင်မယ်ပြီးရင် battery ကို click နှိပ်တာနဲ့ input ထဲမှာရိုက်စေစာတာကိုကျွန်တော်က app data matter ကိုလှမ်းပို့မယ်ဒါဆိုရင် app data matter ဘာလုပ်မလဲရလာတဲ့ data ကို input ထဲက data ကိုယူပြီးတော့ကျွန်တော်ရဲ့ service ဖြစ်တဲ့ PM service ရဲ့ဒီမှာ PM service ရဲ့ data နဲ့app data item တွေကိုလှမ်းပို့ပေးမယ်ပြီးတော့မှ array တွေကို portion လှမ်းလုပ်မယ်ပြီးရင်ကျွန်တော်ကဘာလုပ်လဲ template စပြီးတော့ render လုပ်တာနဲ့ ng on delete method ကို call လိုက်မယ် constructor ပြီးနောက်เนาะ ng hook တယ်လေနော်အဲ this dot array အမှတ်တာကျွန်တော်က bn ရဲ့ get data method ကို call မယ်အဲ့ဒါဆိုကျွန်တော်က array expression တစ်ခုရမယ်ဒီကောင်ကဘာလဲ get data array ကို return ပေးတာဟုတ်အဲ့ array expression မှာကျွန်တော်က this dot data array ရဲ့တန်ဖိုးအဖြစ် assign လုပ်ထားမယ် assign လုပ်ပြီးကျွန်တော်ဒီဘက်မှာ loop ပတ်ပြီးအဖြစ်ပြန်ထုတ်တယ်ပေါ့เนาะ currently မှာကျွန်တော်တို့ကဘာတန်ဖိုးမှမရှိသေးဘူးเนาะအဲ့ဒါမှာလက်တွေ့လာ run ကြည့်အောင်ကျွန်တော်တို့ refresh ပြန်လို့ refresh လုပ်ဆရာမလို့ပါဘူးသူ့လို့ refresh လုပ်ပြီးတာเนาะအဲ့ဒါကျွန်တော်လာပြီးတော့ဒီမှာ array တော့တန်ဖိုးထည့်မယ် go ဆိုပြီးတော့ထည့်ပြီးတော့ app data လို့လုပ်လိုက်မယ်ဒီမှာ go လို့ပြရတော့မလားအာ bye bye လို့ by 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 bye bye ဆိုရင်လည်း app data လို့လုပ်ရင် bye bye လို့ပြရဒါပေမဲ့ကျွန်တော်ညွှန်လင်းထားတဲ့ class က CIASS class alert info အာကျွန်တော်ညွှန်လင်းထားတဲ့ booster class ကအလုံးမလုပ်ဘူးဖြစ်နေနော်ကျွန်တော်ဒီမှာ booster မထည့်ရဘူးလားထည့်ပြီးပါချင်းကဲclass မှာ alert info ကိုကျွန်တော်တုံးထားတာအလုံးမလုပ်ဘူးဒါပေမဲ့ရပါဖြစ်နော် bye bye ဆိုပြီးတော့ကျွန်တော် just testing လို့ jet dsdng testing ဆိုပြီးရေး app data ထည့် jet testing မှာကြာလာမယ်နော်အဲ့ဘယ်ရရအောင်ကျွန်တော် service ကနေပြီးတော့ဒီ data portion လောက်ခံထား array demo return ပြန်ပေးနိုင်နော် more testing more dsdng testing app data ဆိုရင် more testing လို့ကြာလာနော် okay အဲ့မှာကျွန်တော်ကနည်းနည်းလေးအကြောင်းလေးတစ်ခုလုပ်မယ်ဘာအကြောင်းလေးလုပ်မလဲဆိုတော့မပြောင်းပြောင်းလည်းမလုပ်တော့ဘူးဒီတိုင်းမဲ့ကျွန်တော်တို့ဟိုးထားတဲ့လာတုံးကြီးမဲ့ဒီ test 1 component ကတုံးတယ်လို့ပဲ test 2 component မှာလည်းလာတုံးမယ်เนาะ test 2 component ကတော့ data မထည့်တော့သူ data ကိုပေါ်ပဲပေါ်ပြတော့မှာเนาะအဲ့တော့ test 2 component ကျွန်တော်တို့က component file တော့သူ data array မှာကျွန်တော် string string က array လို့ပြောထားမယ်ဒီဘက်မှာလည်းကျွန်တော်က array လို့ပြောထားမယ်ပြီးရင်ကျွန်တော်အလွယ်လေးပဲဘာလုပ်မှာလဲ ng on array မှာ bn ရဲ့ data ကိုယူပြီးတော့ array ရဲ့ data တွေကိုထည့်ပြီးလိုက်ပေါ့ထည့်ပြီးရင်ကျွန်တော်တို့က looping ပတ်ပြီးပေါ်ပြမယ် looping ပတ်ပြီးပေါ်ပြဖို့တော့ကျွန်တော်တို့ကdiff တခုတိဆောက်လိုက်ပြီးမှအဲ့ diff မှာ ng4 နဲ့ looping ပတ်မယ် f4 ဘယ်ဟာကိုလဲကျွန်တော်တို့က lan data of ဆိုပြီးတော့ data array data ar1 ဒီမှာကျတော့ကျွန်တော်တို့ data ar1 လို့နာမည်မပေးခဲ့ဘူးမလားဘာပြန်ပြောင်းလိုက်မယ်နာမည်ကို data ar1 လို့ဒီမှာလည်း data ar1 လို့ပြောင်းထားမယ်เนาะအဲ့တော့ဒါ test 2မှာအလုပ်လုပ်တာเนาะအဲ data array ကို looping ပတ်လို့ရလာတဲ့ data တခုစီကို paragraph နဲ့ပေါ်ပြမယ် p.alan info ပြီးမှကျွန်တော်တို့ကဒီ data ကိုလာပေါ်ပြလိုက်မယ်เนาะအဲ့တော့ data component 1 component 2မှာအောင်ကျွန်တော်က data ပေါ်ပြပြီးနေပြီနော်အမှန်တရားတစ်ချက်ကြည့်ကြည့်အောင်ဘာမှတော့မထူချောက်ဘူး component 1နဲ့2နဲ့ကျွန်တော်နည်းနည်းထူချောက်အောင်မလုပ်မလဲဆိုတော့ home ကိုတစ်ချက်သွားမယ်ပြီးတော့ horizontal library လေးတစ်ခုထည့်ရမယ် hr လေးနော် okay မှာ hr လေးနဲ့ထူချောက်ပါရနော်အဲ့ဒါစမယ်ကျွန်တော်တို့ကဒီ component 1ကပဲကျွန်တော်လှမ်းပြီးတော့ dsdng testing 1ဆိုပြီးလှမ်းထည့်မှာ app လောက်လိုက်တာနဲ့ component 1ရော component 2မှာရောပေါ်လာတော့မလားဘာလို့လဲ service ကိုကျွန်တော်မတူညီတဲ့ component တွေ sharing လုပ်တာအခုကျွန်တော် test 2လို့လုပ်ပြီး app ထည့်လိုက်မယ် test 2ပြီးရင်ကျွန်တော်က test 3လို့လုပ်ပြီး app ထည့်မယ် test 3 test 4စသဖြင့်ကျွန်တော် array မှာရှိတဲ့ data component 1ရော component 2မှာရော active ဖြစ်နေအောင်တွေ့ရနိုင်မယ် okay နော်ဒီသင်္ကန်းတော့ဒီလောက်ပဲနောက်သင်္ကန်းမှာကျွန်တော်တို့က look file run တော့လောက်ကြည့်မယ်ဒါမှမဟုတ် application အသေးလေးတစ်ခုတိစောက်ကြည့်မယ်နော်